အားလုံးပဲမင်္ဂလာပါခင်ဗျာဘဲဦးမိသားစုဝင်ပေါင်းတို့ရေဘဲဦး family youtube channel လေးကနေအားလုံးကိုပြန်လဲကြိုဆိုပါတယ်နော်ဒီကနေ့မှတော့ရဆရာအောင်ဝေးရဲ့တမိုင်းအစစကိုင်းကဆိုတဲ့ကြံလေးကိုဖတ်ပြပေးပြရစီခင်ဗျာကျွန်တော်နဲ့အတူတူလိုက်ပါခံစားနားဆင်ပေးကြပါဦးနော် သမိုင်းစသခိုင်းကဆိုင်းစင်သမိုင်းအစသခိုင်းပထမကလို့ရာဇဝင်မရမ်းရအောင်ကင်ထထကြွကြွနဲ့တိုင်းရဝိုင်းညပြီတော့ဖိုင်ရွာစားရေကဘာတခွင်ဆိုင်းဒီဒီလေးနှစ်ပြည့်ပြီစစ်ခွေးလေးသိမ့်မတည်သေးဘူးဆက်တိုင်းနေပြည်တော်ကိုမရမချင်းငါတို့အနိုင်မရသေးဘူးဆက်တိုင်း တစ်ပင်တွေလက်ပြူမကြရင်မုံနှိုင်းကမလာဘူးကရုတ်ချင်းတွေနဲ့နဲ့မတူးရင်ငိန်ညာရေးကမလာဘူးစစ်ဟာငိန်ညာရေးဖြစ်တယ်တော်လန်ရေးဟာငိန်ညာရေးဖြစ်တယ်ချစ်နဲ့ငိန်ညာရေးကိုစစ်နဲ့တော်လန်ရေးမှာရှာရမယ်လန်တဝက်ကလန်တဝက်ကိုလမ်းဆက်လျှောက်ဖို့ပြောတယ်ပါကြီးလောမตาကြီးလောတော်တချမ်းမှာတော်တချမ်းလင်အမေရိကဟာ နိုင်မြင့်ကိုတည်တယ်အတိခြင်းအောင်ဆောင်းနေရဲ့ဥရောပဟာနိုင်မြင့်ကိုမြင်တယ်မြင်အောင်လဲကြည်ရဲ့အာရှဟာကော်ကောင်ကိုပဲရှာနေတယ်အတွေ့သေးဘူးယူကရိန်းစစ်ပွဲမှာရုရှားဘက်ကဖြန့်မြင်းသုံးကတရုတ်မြောက်ကိုရီးယားအီရန်ငါတို့ຫນွေဥမှာစောက်ကောင်မှာစကားမဘက်ကဖြန့်မြင်းသုံးကတရုတ်ရုရှား အိန္ဒိယပြိုင်ဝင်းထဲမှာမြင်းမဲတွေအကွက်ချောင်းတွေရဲကော်ကောင်ကိုအင်္ဂလိပ်လို let's how လို့ခေါ်တယ်မြင်းပွဲမှာဖြတ်မြင့်ကိုတရီထားကော်ကောင်ကိုတရီထားငါတို့တစိတ်တစ်ပိုင်းအနိုင်ရနေလေငါတို့အလုံးစုံမနိုင်သေးဘူးဆက်တိုက်ဆက်တိုက်ငါတို့တောင်ကုန်းကိုတိမ်ပိုက်ဖို့ဆက်တိုက်တူမီးရွှေချတပြားပြားမလုံနဲ့ ရန်သူတောက်ကျင်ကိုတောက်ကျင်မလုံနဲ့တပ်ပေါင်းစုဖို့ပေါင်းထုပါဖောင်းမထုပါနဲ့ကိုတက်ကုန်နဲ့တော်တယ်လည်းမလုံနဲ့သူများအယုံနဲ့ကိုချံစီယုံမထိုးနဲ့မလုံလိုက်ပြတိတ်ခါမလုံကုံမဆာနဲ့ဆက်တိုင်းဒီဒီလေးနှစ်ပြည့်ပြီစစ်ခွေးလေးသိမ့်မတည်သေးဘူးဆက်တိုင်းနေပြည်တော်ကိုမရောက်မချင်းငါတို့အနိုင်မရသေးဘူး တို့ဥပ္ပကအသက်ကြီးတဲ့စွန့်တဖြင့်လျင်ကျယ်တွင်ကျွေနှစ်ပွင့်ဝေမဲ့စစ်ဖက်နဲ့ထဲမှာအရေကြီးကိုထက်ကျိုးပြတ်ရုပ်တက်လုံးပြုတ်အံစစ်ဟာရက်တက်မနေဘူးကစ်ဟာရက်တက်မနေဘူးဂျာကာလနိုင်ငံရေးဆိုတာစစ်အနိုင်တိုင်ရေးဖြစ်တယ်လူလူခုခံစစ်မှန်သမျှရေရှည်စစ်ပဲရေရှည်စစ်ဟာမြစ်တွေရှည်ရှည် ပင်လေကိုတွားနေတယ်လို့တနည်းရောက်ရမယ်အခုမရောက်သေးဘူးဆက်စီစဉ်ညာငါတို့စီစဉ်မှဆွေရောက်နေတဲ့ခင်ငါတို့တွေ့မယ်ငါတို့မြင့်ငါတို့ဆက်ဆိုင်တီညာငါတို့ဆိုင်တီမှငါတို့စကိုင်းငါတို့ရောက်မယ်ကိုက်ရွာစားရေလိုင်းတကြွကြွမိုင်းတတာတာနဲ့တမိုင်းလာလာကိုဆိုင်ပြာစရာ 安慰。Oh, oui.